တော့ကျွန်တော်တို့အနေနဲ့ဒီပူပင်းလာတဲ့နေရာဒီမှာပေါ့နော်ဒီလိုမျိုးအပူတန်ကြောင့်အနေရီမဖြစ်အောင်ဘလို့ကြိုတင်ကာကွယ်သင့်တယ်လေဆိုတာကြီးကျွန်တော်ဒီဆက်လက်ပြီးတင်ပြသွားမှာဖြစ်ပါတယ်ဟောဖြစ်နိုင်ရင်တော့ဒီမနေ့10နိုင်နဲ့ညနေ9နိုင်ရမှာပေါ့နော်ပြင်ပမှာနော်နေဘူးထဲမှာအလုလုချင်းနေကျွန်တော်တို့ရှောင်ကျင်ဖို့အတွက်လိုပါတယ်နေ့လည်းနေခင်းပူပင်းနေတဲ့အချိန်မှာမလိုလားအပဲအပြင်သွားခြင်းပူပင်းသောနေရာအောက်မှာအလုလုချင်းကိုအာရအားကစားပြုလုပ်ခြင်းတွေကိုတတ်နိုင်သလောက်ရှောင်ဖို့အတွက်လိုအပ်ပါတယ်တကယ်လို့လုံမယ်ဆိုရင်တော့မနေ့9နိုင်နဲ့မနေ့10နိုင်ကြားသို့မဟုတ်ညနေ9နိုင်နောက်ပိုင်းတွေမှာပြုလုပ်ဖို့အတွက်ကျွန်တော်တို့တိုက်တွန်းပါရစေအပြင်သွားခြင်းအလုလုခြင်းကိုကာရအားကစားလုပ်ခြင်းတွေကိုဖြစ်နိုင်မနေ့ပိုင်းเนาะ9နိုင်နဲ့10နိုင်ကြားဩညနေပိုင်း9နိုင်နောက်ပိုင်းတွေမှာပဲကျွန်တော်တို့ပြုလုပ်ဖို့အတွက်တိုက်တွန်းပါရစေနောက်တစ်ခုကတကယ်လို့များအပြင်သွားရင်လေကျွန်တော်တို့ကထီးအုတ်ထုတ်ဒီစောင်းသွားဖို့လိုပါလိမ့်မယ်တိတ်ပြီးတော့ပူပြင်းရင်လိုအပ်ရင်နေကာမျက်မှန်တွေတက်ဖို့အတွက်လိုပါလိမ့်မယ်အဝတ်အစားကိုလည်းတတ်နိုင်သလောက်အယောင်ဖြော့တော့เนาะပေါ့ပွားချောင်းချောင်းချီတဲ့အဝတ်အစားတွေကိုဝစ်စင်ပေးဖို့အတွက်ကျွန်တော်တိုက်တွန်းလိုပါတယ်လိုအပ်ရင်ညက်ဖက်နှက်ဘဲစီးတာပိုကောင်းပါတယ်ကျွန်တော်တို့เนาะနောက်တစ်ခုကလိုအပ်ရေနဲ့တစားယူများများတောက်သုံးပေးဖို့အတွက်ကျွန်တော်တို့တိုက်တွန်းပါရစေပူပြင်းတဲ့အချိန်မှာရက်သေးစားတောက်သုံးမှလုံးဝရှောင်ကျင်ဖို့အတွက်လိုအပ်ပါတယ်နောက်တစ်ခုကျွန်တော်တို့သတိမေ့တတ်တာပေါ့နော်ကားပါကင်ထိုးထားလို့ရှိရင်ကားပါကင်မှာမှန်နေအလုံးတင်ပြီးတော့เนาะကလေးတွေဖြစ်ဖြစ်เนาะလူကြီးတွေဖြစ်ဖြစ်အဲ့ဒါကိုကျွန်တော်တို့ထားခဲ့တာပေါ့အချိန်ကြာမြင့်သွားထားခဲ့တဲ့အခါမှာကားလုံးနေတဲ့နေရအရန်ပူတဲ့အခါမှာသူတို့အထဲထဲမှာ heat stroke တို့ heat exhaustion တို့เนาะခုနပြည့်အပူဒဏ်ကြောင့်ပင်မနှံ့နေခြင်းသတိလိခြင်းတွေဖြစ်နိုင်တဲ့တရားဒါမျိုးကိုကျွန်တော်တို့ရှောင်ကျင်ဖို့အတွက်လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကျမ်းမာရေးနဲ့အားစားဝန်ကြီးဌာနကလည်းကျွန်တော်တို့အနေနဲ့လိုက်နာဆောင်ရွက်ဖို့အတွက်အောက်ပါချက်နှစ်တွေကိုကျွန်တော်တို့เนาะတိုက်တွန်းလို့ဆောထားပါတယ်အဲ့တော့ဘလူးလူတွေအဖြစ်များလဲဆိုလို့ရှိရင်ဖြစ်နိုင်ကလေးတွေเนาะတက်ကြီးရွယ်အိုတွေစီဂျိုသမားတွေနှလုံးရောဂါသွေးတို့အခံရှိတဲ့လူတွေဟာเนาะပို့ပြီးတော့ဒီအပူဒဏ်ကိုပို့ပြီးတော့ခံနိုင်မှာခံစားရပါတယ်ဘာလို့လဲဆိုတော့တို့ကတဲငယ်တဲ့ကလေးတွေမှာကျွန်တော်တို့ကခန္ဓာကိုယ်ထဲမှာတိတ်ပူလာလို့ရှိရင်ခန္ဓာကိုယ်ကနေပြီးတော့အေးအောင်ပြန်လှုပ်တဲ့เนาะmechanism လို့ခေါ်တာဒီတိတ်မရှိသေးပါဘူးအတက်ကြီးတဲ့လူတွေမှာလည်းခနာကိုတိတ်ပူလိုက်ချွေးပြန်ထွက်တဲ့နည်းနဲ့ကျွန်တော်အေးအောင်လုပ်ရပါတယ်ဒီချွေးထွက်တဲ့เนาะ mechanism ကလည်းအတက်ကြီးလိုက်ချိုဟင်းလာတတ်တယ်ဒါကြောင့်ဘလူတွေပိုဖြစ်လဲဆိုတော့အတက်ငယ်တဲ့ကလေးတွေအတက်ကြီးတဲ့လူကြီးတွေမှာပိုဖြစ်တတ်တယ်စီယူသမားတွေနှလုံးသမားတွေဒူးဒူးသမားတွေဟာခနာကိုခုခံစားရကြဆင်းနေတဲ့အတွက်ကြောင့်တို့ကပိုပြီးခံစားရတဲ့အတွက်ကြောင့်ဒီလူမျိုးကိုတတိထားဖို့လိုပါတယ်ဒီလူလူမျိုးတွေကိုကျွန်တော်ကနေ့လည်နေခင်းအချိန်ဒီမှာအရေးရအေးမြပြီးလေဝင်လေထက်ကောင်းတဲ့နေရာတွေမှာနားနေဖို့အတွက်ကျွန်တော်တို့ကတိုက်တွန်းလို့ဆိုထားပါတယ်နောက်တစ်ခုကတော့ကျွန်တော်ခုနတင်ပြပြီးတဲ့အတိုင်းပူပြင်းတဲ့နေရာအောက်မှာပင်ပန်းစွာအလုလုခြင်းကိုယ်လက်လှုပ်ရှားမှုများပြုလုပ်ခြင်းတို့ရှောင်ကျင်သင့်ပါတယ်ပူပြင်းတဲ့နေရာအောက်မှာသွားလာလှုပ်ရှားရမယ်အလုလုရမယ်ဆိုရင်လိုအပ်ပါကလည်းအရေးလုံလောက်စွာရရှိတဲ့ထီးအုပ်ထုပ်များကိုစောင်းသွားဖို့အတွက်လိုပါလိမ့်မယ်အရေးရအေးမြတဲ့နေရာများမှာခိတ္တအနာယူခြင်းတွေကိုလည်းမကြကနာပြုလုပ်ပေးဖို့လိုပါလိမ့်မယ်ကျွန်တော်တို့နွေရာသီမှာအဝတ်စားတွေဝတ်တဲ့အခါမှာလည်းအလင်းပြန်နိုင်တဲ့အဖြူအောင်သို့မဟုတ်အယောင်ဖြော့တဲ့ပေါ့ပွားချောင်းချောင်းချီတယ်တွေလေဝင်လူထွက်ကောင်းတဲ့အဝတ်စားတွေကိုဝတ်ဆင်ပေးဖို့အတွက်တိုက်တွန်းပါရစေနေဘူးတွေပြန်လာပြီးချက်ချင်းရေချိုးခြင်းမနေ့10နိုင်နဲ့ညနေ9နိုင်မှာလွန်ဒီကောင်ပြင်မြေကန်နာရေချိုးစိတ်များမှာအဝတ်လျှော်ဖို့ခြင်းရေချိုးခြင်းတွေကိုလည်းရှောင်ကျင်သင့်ပါတယ်နောက်တစ်ခုကတော့ပူပြင်းတဲ့နေရာမှာရက်သေးစားတောက်သုံးခြင်းအဖြစ်အပူဒဏ်အန္တရာယ်ကိုပုံမခံစားနိုင်ရပြီးဖြစ်ပွားပါကလည်းပုံမပြင်းထန်စွာခံစားနိုင်ရတဲ့အတွက်ကြောင့်ရက်သေးစားတောက်သုံးခြင်းကိုရှောင်ကျင်ဖို့အတွက်လိုပါတယ်။သိပ်ပူပြင်းလို့ရှိရင်ခန္ဓာကိုယ်ကချွေးရမ်းပြန်တယ်အဲ့ဒီအချိန်မှာရေနဲ့တစားရီဆုံးရှုံးမှုဖြစ်တဲ့အတွက်ကြောင့်ရေနဲ့တစားရီတွေကိုလည်းလုံလောက်အောင်ကျွန်တော်တို့တောက်သုံးဖို့အတွက်တိုက်တွန်းလို့ဆောထားပါတယ်။မိတ်နဲ့ရာဖူးတွေထွက်ပါကရေဝတ်ကခြင်းတနခါလင်းခြင်းတို့ပြုလုပ်ပေးဖို့အတွက်လိုအပ်ပါတယ်ခုနကကျွန်တော်တင်ပြတဲ့เนาะအပူဒဏ်ကြောင့်ပင်မနှံ့နယ်ခြင်းဒါကပိုဆိုးလာတော့ heat stroke ပေါ့ဒီကုလုံးပူကျစ်နေပြီးတော့ကျွန်တော်ကဒီ heat exhaustion တွေအပူဒဏ်ကြောင့်ပင်မနှံ့နယ်ခြင်းကတော့အပူချိန်တက်လာတဲ့ခေတ်မှာခန္ဓာကိုယ်က evaporation လို့ခေါ်တဲ့ချွေးပြန်တဲ့နည်းနဲ့အပူချိန်ကိုကြအောင်လုပ်တဲ့ကြောင့်ဒီကုလုံးကအေးဆက်နေမယ်ဒါချွေးတွေအရင်များတဲ့အတွက်ကြောင့်ရေဓာတ်တွေเนาะဆုံးရှုံးနေတဲ့အတွက်ကြောင့်တစားဓာတ်တွေဆုံးကျွတ်တာသူ့ရေတွေတစားတွေများများတိုက်ပြဖို့အတွက်လိုအပ်ပါတယ်နော်ဒီလိုနီးနဲ့ကျွန်တော်တို့ကကျွန်တော်ပြန်လည်ကုသလို့ရပါတယ်ဒါပေမဲ့ heat stroke လို့ခေါ်မျိုးမှာကျွန်တော်တို့ကအကုလုံးမှာပူပြင်းနေတဲ့ပူချိန်က104ကျော်တယ်ဒါအပြင်သူက evaporation လို့ခေါ်တဲ့ချွေးထက်ခြင်းလုံးဝမရှိတော့
ရွှေငုံသွားတဲ့အတွက်ကြောင့်ဒီကုလုံးကနေရပြီးပူကျစ်နေတယ်။အဲ့ခါမျိုးမှာကျွန်တော်ကအပူချင်းက104ကျော်တဲ့အခါမှာချက်ချင်းကျွန်တော်တို့ကနီးစက်ရစေကန်းကိုပို့ဖို့လိုပါတယ်။မပို့ခင်စကြားမှာပေါ့နော်။ကျွန်တော်တို့ကရှေးဥတုနာပြုအနေနဲ့သူ့ကိုအရေးရတဲ့နေရာကိုချက်ချင်းထားဖို့လိုပါတယ်။မူလာအပ်တဲ့အဝတ်အစားတွေကိုကျွန်တော်တို့ချွတ်ထားဖို့လိုပါတယ်။ပန်ကားရှိရင်ပန်ကားနဲ့အေးပေးဖို့လိုပါတယ်။နော်အဲကွန်ဒီရှင်းရှိရင်ရေ40ရှိတဲ့အခန်းထဲမှာထားဖို့အတွက်လိုအပ်ပါလိမ့်မယ်။ပြီးတဲ့အခါမှာလူနာကြီးခန္ဓာကိုယ်အပူချင်းကိုအမြန်ကြဆင်းပေးဖို့နှစ်ဖူးကြိုင်လေပင်ဂျိုင်းကြနှစ်ဖက်နဲ့ပေါင်ကျန်နှစ်ဖက်တို့ရေးပိုက်တိုက်ပေးခြင်းရေခဲအိတ်ကတ်ခြင်းတို့ကျွန်တော်ဆောင်ရွက်ခြင်းအပြင်ကျွန်တော်တို့ကလိုအပ်ဖို့လိုပါတယ်။သူပြင်းနီးစက်ရဆေးကန်းတွေကိုကျွန်တော်တို့ကစေုံဆေးကန်းတွေကိုချိန်မီပို့ဖို့အတွက်လိုအပ်ပါတယ်။ဒီအတွက်လည်းကျွန်တော်တို့ဂျမ်းမိုင်းနဲ့အာသာဝင်ဌာနကကျွန်တော်တို့ကစေုံဆေးကန်းတွေမှာဒီ heat stroke ကိုကျွန်တော်တို့ကုသဖို့အတွက်เนาะအစင်သင့်ကျွန်တော်ပြင်ဆင်ဆောင်ရွက်ပြီးသားဖြစ်ကြောင်းကိုကျွန်တော်တို့ပြည်သူလူထုကိုအသိပေးတိုက်တွန်းပြောကြားလိုပါတယ်ခင်ဗျာစီဖမ် caring for well being